ပြိတ္တတွေဝင်ဆုံးမသိသေးဘူးပြောမှာပေါ့ပြောမှာပေါ့အခုကမရလို့မပြောတာအဲ့တော့ကိုထားရတဲ့ကိုအတွက်ပေါ့နော်ကိုကွန်ဆန်ယူသားမျိုးဆိုလို့ရှိရင်အဲ့လိုပေါ့အဓိကလေကိုမိသားစုနဲ့အဆင်ပြေရမယ်ကို့ကိုနားလည်ပေးရမယ်ယူဆိုင်ရမယ်ပေါ့နော်ဒီတစ္ဆာတရားရှိရမယ်အဲအဲ့လိုလိုမျိုးပေါ့ယောက်ျားပြီးသားတဲ့သူဒီအချက်တွေကိုကြည့်မယ်ပြီးကိုနဲ့လည်းလိုက်ဖက်ဖက်ရှိရမယ်ပေါ့နော်အဲ့လောက်ပါပဲရမှာမဟုတ်တော့နင်းများပါ့ရဲ့ချင်းနဲ့ပတ်သက်ပြီးရေးချက်မှကြာတယ်တော်တော်ရင်းချက်လာပါတော့เนาะအဲ့ဒါအုံနောက်ထဲတိတ်မထားတော့ဘောเนาะအသက်ကြီးလာတော့ဟိုလူတိုင်းမှာအချစ်မရှိတော့မဟုတ်အချစ်တော့ရှိရဲဒါပေမဲ့လေအဲ့ဒါရ first နေရာမှာမရှိတော့ဘောเนาะဒီအလုပ်တင်မိသားစုရဲ့အလုပ်နောက်မှာပဲရှိသွားရဲအဲ့လိုဘောเนาะကို့မိသားစုတစ်ခုထူထောင်နေဆိုတော့အဲ့မိသားစုအရေးပေးရမှာပေါ့အခုလောဆယ်ကို့မိသားစုကို့အဖေမေညီမလေးအမျိုးကြီးဒါတွေပဲရှိရတော့သူတို့က first ဖြစ်နေရဲအဲ့အချစ်ကြီးကနောက်ဖြစ်သွားရဲဘောเนาะပြီးအလုပ်ဘောเนาะဘဝအတွက်ရက်တရာမှာအလုပ်ကအဓိကပဲအလုပ်ကိုအုံနောက်ထဲပို့ရောက်တယ်ဒါပါပဲငငယ်တော့ကတော့ဒီအချစ်ဆိုအချစ်အချစ်အဲ့လိုမျိုးဖြစ်တတ်တယ်လीလူကြီးလာအဲ့ဒါ second လို့ပါအနောက်ဘက်ရောက်သွားပါပြီဟုတ်တရုတ်ဆောင်တာကြတော့လေဒီကန့်လန့်တာရှိရေပေါ့နော်အဓိက character လေးရွှေ့ရေပြီးတော့နောက်လာတွေကိုတော့ရိုက်ဖို့တော့ပြောထားတယ်ဒီကြားရေကလည်းဟိုမရိုက်ဖြစ်ဘူးလေမရိုက်ဖြစ်ဘူးဆိုတော့အခုနောက်လာတွေကိုတော့မွေးနေ့ပြီးွားရင်တော့ရိုက်မယ်လို့တော့ပြောထားပါတယ်ဟုတ်တကယ်ရိုက်ဖြစ်ရင်ထပ်ပြောမယ်နော် character လား character ညီမကဒီပေါ့ညီမ body structure နဲ့လည်းလိုက်ရမယ်ရုပ်ရည်နဲ့လည်းလိုက်ရမယ် character ပေါ့နော်အဲ့လိုမျိုးဇက်မျိုးဆိုတော့ဘယ်လိုဇက်ရွေးချယ်နေရဘယ်လိုဇက်ဖြစ်မလဲသိစားမသိသေးဘူးပေါ့ဟုတ်အဓိကပရိသတ်ကိုလေးဆန်းဆန်းပြပြလေးဖြစ်စေခြင်းနဲ့ပေါ့နော်ပုံမှန်မြင်နေကြဇက်ထဲပေါ့နော်ဟိုသဘောကျပြီးတော့အရင် amazing ပုံစံမျိုးဖြစ်စေခြင်းနဲ့အဲ့လိုဇက်ကိုပဲရိုက်ခြင်းနဲ့ဇလန်းဖြစ်ပြီးတော့လည်းမရိုက်ခြင်းဘူးအဲ့ဒါကြောင့်ပါဟုတ်အလုပ်ကညာလောကရဲ့မှာကိုကိုယ်တိုင်အနေနဲ့အားမဲ့တူပြန်တခြားဘယ်လိုကဏ္ဍမျိုးကနေရက်တည်ခြင်းအားမဲ့တူအနေနဲ့ရက်တည်ရတော့ညီမတို့ဒီပေါ့အဓိကတော့brighter အလုပ်တွေလုပ်ရမယ်ဒါအလှမယ်မှာမဟုတ်ပါဘူးဒီညီမတို့ဟိုဘာလို့မဆိုပေါ့လုပ်ရမယ်ဆိုတော့အဓိက brighter ညီမစိတ်ကလည်းရှိရယ်ဆိုတော့အဲ့အဲ့လုပ်ငန်းတွေပို့ပြီးတော့လုပ်ချင်တယ်ပို့ပြီးတော့စိတ်အားထက်သန်တယ်ဟုတ်